ကရင်မျိုးသားစီယုံ KNU ထင်းချုပ်နယ်ပြင်ရောင်လေးပင်ခရိုင်တမဟာ3နေမှာစစ်ကောင်စီတပ်ကစီရင်ဝင်ရောက်လှုပ်ရှားပြီးကန့်သတ်မှုတွေလှုပ်ဆောင်လာတာကြောင့်စစ်ရှောင်တွေတန်းစားနေဟိခါနဲ့စီးဝါးတွေကူညီပေးဖို့အခက်ကြုံနေရတယ်လို့ဒေသခံကရင်လူမှုရေးရာအဖွဲ့တွေကတန်လင်းတိုင်းကိုပြောပါတယ်။ KNU ရောင်လေးပင်ခရိုင်ကြောက်ကြီးနယ်မိုးမြို့နယ်ထဲမှာပြီးခဲ့တဲ့ဇွန်လ26ရက်နေ့ကစပြီးစစ်ကောင်စီတပ်ကနယ်မြေကျူးကျော်ပြီးစီးရင်လှုပ်ရှားမှုတွေလှုပ်ဆောင်ခဲ့တဲ့အတွက်နယ်မြေခံကရင်မျိုးသားလူမျိုးရေးတပ်မတော် KNN တပ်မဟာ3လို့နဲ့ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကကျေးရွာတွေထဲကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူတွေထွက်ပြေးတိမ်းဆုံခဲ့ရပါတယ်။လက်တလုံးမှာ KNU ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်အတွင်းမှာထွက်ပြေးတိမ်းဆုံနေရတဲ့ဒေသခံပြည်သူဦးရေက33,000ဝန်းကျင်ရှိလာပြီးအဲ့ဒီထဲမှာအမျိုးသမီး၊ကလေးသမီးနဲ့တက်ကြီးရွယ်ဦးတွေအများစုပါဝင်ကလက်ရှိမှာစစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာပြဿနာနဲ့ကျန်းမာရေးဆိုင်ရာပြဿနာတွေရင်ဆိုင်ကြုံတွေ့နေရတာပါ။စာနယ်ဤခါနဲ့ကျန်းမာရေးပြဿနာအခက်အခဲတွေရင်ဆိုင်ကြုံတွေ့နေရတဲ့စစ်ပေးရှောင်တွေထံသွားရောက်ကူညီပို့ဆောင်ဖို့အတွက်စစ်ကောင်စီတပ်တွေကနေရာယူထားတဲ့အပြင်လမ်းမဆက်သေးအခက်အခဲကြောင့်သွားရောက်ပို့ဆောင်ဖို့အခက်ကြုံနေရတယ်လို့ညောင်လေးပင်ခရိုင်ဒေသခံကရင်ရက်ဘက်လူမှုရေးအဖွဲ့ဝင်တဦးကပြောပြပါတယ်ကျွန်တော်ဒေသမှာတော့ဈေးတွေစားဖို့တောက်ဖို့သူတို့ရှိပို့ပေးဖို့ကတော်တော်လေးလာကလည်းတော်တော်လေးအခက်အခဲဖြစ်တယ်ပေါ့နော်အရင်တော့ဆိုလို့ရှိအခုတို့နေတဲ့နေရာကလို့ရှိဆက်ကနေဝူးဝူးတွားလို့ရတယ်ဗျာဆက်ကနေတွားလို့ရတယ်နေထားရှိတယ်ဒါပေမဲ့ဒီချိန်မှာကနေတဲ့စကောစီတပ်တွေကနေရာတွေယူထားတဲ့အတွက်ကြောင့်မလို့ကျွန်တော်လူလူတွေသူတို့ရှိဟိုအစားအသောက်တွေရှိဖို့တွေပို့ပေးဖို့ကတော်တော်လေးတော့ခဲရင်းနေတဲ့အချိန်ရှိတယ်ပေါ့နော်တော်တော်လေးဟိုခက်ခက်ခက်ခဲနဲ့ဟိုကနေကြီးပဲကျွန်တော်တို့တွားလို့မရဘူးညက်ကြီးပဲညက်ကြီးပဲလဲချောင်းတွေညောင်းတွေကူးပြီးတော့အေးချင်းချင်းနဲ့နေနော်ဒီမျိုးနေထားတော့တော်တော်လေးတော့ခက်ခဲနေတဲ့အချိန်တော့ရှိနေတယ်ဆိုတဲ့ဟာကိုကျွန်တော်ပြောချင်တယ်ပေါ့နော်ပြီးခဲ့တဲ့ဇူလိုင်၄ရက်နေ့ရက်တဲ့ KNU မုံမြို့နယ်အတွင်းရှိတိမ်းရှောင်နေရတဲ့ပြည်သူလူထုတွေအတွက်လိုက်ပါကူညီပေးလျက်ရှိတဲ့ဒေသခံကရင်လူမှုရေးရာအဖွဲ့ဝင်တို့ကိုစစ်ကောင်စီတပ်တွေကဖမ်းဆီးရိုက်နှက်ခဲ့တဲ့အတွက်အသက်သေဆုံးသွားခဲ့တယ်လို့ပါလာတဲ့ငွေကြေးတွေကိုလည်းလူယူသွားခဲ့တယ်လို့ KNU ကဆိုထားပါတယ်။ဒါအပြင် KNU ညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်တွင်းကရွှေကျင်ချောင်း၊ကတက်ချောင်းနဲ့မဒမချောင်းအနီးမှာနေထိုင်တဲ့ဒေသခံပြည်သူတွေရဲ့ခရီးသွားလာမှုကိုလည်းစစ်ကောင်စီကခက်ခဲအောင်ပြုလုပ်နေပြီးရိတ်ကတင်ဆောင်တာနဲ့ခရီးသွားလာရမှာထောက်ကန်စားနဲ့အသွားလာပြုလုပ်ရမှာဖြစ်ကအမိတ်ဖောက်ပြက်ကျူးလွန်တဲ့ပြည်သူတွေကိုတွေးရှုပါကပစ္စည်းတွေကိုသိမ်းဆည်းတာနဲ့စီးရအေးအေးယူသွားမယ်လို့စစ်ကောင်စီကအမိတ်ထုတ်ပြန်ခဲ့ကြောင်း KNU ကထုတ်ပြန်ထားပါတယ်